الله شير رحمدا مي بام يا دوي ابا قانجي مو دوي بنا اونيو لياسو دونغا يا رحمن يا رحمن الله شير رحمدا مي بام يا دوي ابا قانجي مو دوي بنا اونيو لياسو دونغا يا رحمن يا رحمن ကဲဒုက္ခများနေတာပြုစုပြုထောင်ပေးခဲ့ရှာတာဒနာကြောင့်ကိုရောက်ဖို့ရာအလ္လာဟ်ရာဆူလ်ကိုတည်ဖို့ပါတာဒနာကြောင့်ကိုပို့ပေးခဲ့တော်ဒီမိဘနဲ့ပါရဲ့ပေါ်အလ္လာဟ်အရှင်ဘဒ ဘာရကာတော်မြချင်းမြပါအလ္လာရှင်ဘာရကာတော်ကြောင့်ဆရာများတွေ့ရဲ့ပေါ်ချင်းမြမှုတွေ့ပင်တော်ကျွန်တော်မူလျက်ဆူတောင်းကယာအလ္လာယာအလ္လာ ညိုညင်မှုပဲ့ပြန်တော့အိုအေကွာအိုအေကွာ